မင်္ဂလာပါ FSC စီအင်္ဂလိပ်စာသင်တန်းကျောင်းကနေပြီးတော့မှကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆရာကျွန်းဖြူပိုင်ပါဒီကနေ့ English Sentence Pattern for Speaking လို့ခေါ်တဲ့English ကပြောပုံစံတွေထဲက Lesson 3ကိုလေ့လာမှာဖြစ်တယ် Lesson 3မှာတော့ Don't forget to infinitive verb ပုံစံလေးကိုလေ့လာသွားမှာဖြစ်တယ်ဒါကမြန်မာလို့ဆိုရင်တော့ဖို့မမေ့နဲ့သွားဖို့မမေ့နဲ့စားဖို့မမေ့နဲ့ရေးသားဖို့မမေ့နဲ့ဆေးသားဖို့မမေ့နဲ့စသဖြင့်မမေ့ဖို့ဘာလုပ်ဖို့မမေ့နဲ့ညာလုပ်ဖို့မမေ့နဲ့စသဖြင့်မမေ့နဲ့လို့ပြောချင်တဲ့အခါမျိုးမှာဒီပတ်ထံပုံစံလေးကိုအသုံးပြုရပါတယ်ဆိုတော့ဝါကျတွေထဲမှာဘယ်လိုသုံးလဲကြည့်ကြအောင် Don't forget to infinitive verb ဖို့မမေ့နဲ့အရင်ဆုံး infinitive verb ဆိုတာဘာလဲရှေ့တုန်းက lesson 1မှာလည်းပဲလေ့လာခဲ့ပြီ infinitive verb ဆိုတာက base form of the verb verb တစ်ခုရဲ့ဒါမူလ verb ဖြစ်တယ်မူလ verb ဆိုတာ s တမို့ es ပေါင်းထည့်ထားခြင်းမရှိဘူး ed ပေါင်းထားခြင်းမရှိဘူး ing ထည့်ထားခြင်းမရှိတဲ့ verb မျိုးကိုပြောတာဖြစ်တယ်ဆိုတော့စာကြောင်းထဲမှာ number 1အနေနဲ့ don't forget to lock the door ဆိုတာတကားတော့ခတ်ဖို့မမေ့နဲ့နော် don't forget to phone the office ရုံးကိုဖုန်းဆက်ဖို့မမေ့နဲ့နော်နောက်တစ် don't forget to drink waterရေတောက်ဖို့မမေ့နဲ့နော် Don't forget to smile ပြုံးဖို့မမေ့နဲ့နော် Don't forget to pray ဆုတောင်းဖို့မမေ့နဲ့နော်စသဖြင့်မမေ့ဖို့ပြောတဲ့အခါမျိုးမှာဒီအင်္ဂလိပ်စာကြောင်းလေးကိုထည့်ပြီးတော့မှအသုံးပြုလို့ရပါတယ်ဒီနေ့သင်ခန်းစာကတော့ဒီလောက်ပါပဲဆိုတော့ကိုသိထားတဲ့အင်္ဂလိပ်စာကြောင်းလေးနဲ့ကိုသိထားတဲ့အင်္ဂလိပ်စကားလုံးလေးတွေကိုဒီ2ရက်နောက်မှာထည့်သွင်းအသုံးပြုပြီးတော့မှ Don't forget to practice လေ့ကျင့်ဖို့မမေ့နဲ့နော်Don't forget. အားလုံးကိုကျေးဇူးတင်ပါတယ်